နေသားကြအောင်ပဲကြိုးစားတချို့အရာတွေကမင်းဘဝတွေကိုဘယ်တော့မှပြန်လာတော့မှာမဟုတ်ဘူးနေတတ်အောင်ပဲကြိုးစားခံစားလွယ်တဲ့သူတွေကပို့ပြီးတော့နာကျင်ရတတ်တယ်ကိုဂယုစိုက်ပါနှွေးနှွေးထွေးထွေးလေးနေပါပင်မနဲ့နေရက်တွေကိုဖြတ်တန်းဖို့ကိုကကြန့်ခိုင်နေမှာဖြစ်မယ်မပြေလေတာတွေကိုမေ့ထားပြီးနှိမ့်နှိမ့်ဆိုင်ဆိုင်အိပ်ပျော်နိုင်ဖို့ကြိုးစားလောကကြီးကကို့အလိုဆန္ဒကိုအမြဲတမ်းဖြည့်ဆည်းပေးနိုင်မှာမဟုတ်ဘူးဘသူစီကားမှအများကြီးမမျှော်လင့်နဲ့ဘသူကမှလည်းတတိချကြီးမယုံကြည်နဲ့ဆန္ဒနဲ့ဘဝတထက်ထဲမကြတာတွေများလာတဲ့အခါတိတ်ဆိတ်ရှင်ကိုမင်းလက်ခံတတ်လာလိမ့်မယ်ဘဝကတယောက်တည်းလဲအဆင်ပြေပါလေကိုယ်စိတ်ခံစားမှုနဲ့ကိုနေနိုင်ရင်လွတ်လပ်ရှင်းကိုတော့ခံစားရတာပဲလေ